မင်္ဂလာပါဇာနဲ့ပိုးကိုတွဲချုပ်ထားတဲ့ဒီလိုမျိုးအထည်တွေကိုတင်နန်းသူတွေချုပ်ပြီးဖို့ဆိုလို့ရှိရင်တင်နန်းသူတဦးချင်းစီအတွက်လိုအပ်တဲ့အချိန်ကတော်တော်ကြီးကိုကွဲပြားတယ်ချုပ်တာနှေးတဲ့သူတွေဆိုလို့ရှိရင်ပုံမှန်ထက်ကိုတင်နန်းချိန်2ဆလောက်ထိကြာတတ်ပါတယ်သူများတွေပြီးတဲ့အချိန်မှာတို့ကတဝက်တစ်ပြက်ကြီးဖြစ်နေတတ်တာမျိုးပေါ့နော်အဲ့လိုမျိုးအခြေအနေမျိုးဆိုလို့ရှိရင်ချဲအရင်တော့တင်နန်းကာလာကိုကတ်သက်ထားတဲ့အချိန်တွေကဆိုလို့ရှိရင်ဒါလေးကိုနေတို့နည်းနည်းခက်မြန်လေးလုပ်လိုက်မယ်သူများတွေကပြီးသွားပြီတူတူပြီးအောင်လို့ပေါ့နော်လုပ်လိုက်မယ်တကယ်လို့များနည်းနည်းလက်ဆက်တက်ဖို့အတွက်ကြံနေရဆိုလို့ရှိရင်ဒါလေးကိုတင်နန်းချိန်ပြီးသွားတော့မှာပဲပေါ့နော်တင်နန်းကာလာပြီးသွားတော့မှာပဲအိမ်မှာလက်ဆက်တက်လိုက်ဆိုတဲ့ပုံစံမျိုးနဲ့ချက်ဘက်ကနေလောက်ခဲ့ရတယ်ဒါပေမဲ့အခုချက်ဖွင့်ထားတဲ့အပြင်တင်နန်းမှာတော့တဝူးချင်းကိုချုပ်ပြီးအောင်ချုပ်တက်အောင်အတက်တင်တဲ့တင်နန်းမျိုးစားကိုချက်ပြောင်းထားတယ်တဝူးချင်းကိုချုပ်တက်အောင်ချုပ်ပြီးအောင်တင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့တဝက်တစ်ပတ်ဖြစ်နေတဲ့အထည်မျိုးပြတ်သွားတာမျိုးလုံးဝမရှိအောင်ချက်တင်ပေးနေတယ်ချုပ်တာနှေးတဲ့အတွက်ကြောင့်မလို့အထည်တွေချုပ်တိုင်းမှာသူတို့အမြဲတမ်းနောက်မှာကြံနေခဲ့မယ်ဒါပေမဲ့အထည်ကတော့အားလုံးပြီးအောင်ချုပ်ရမယ်မြန်မြန်လေးချုပ်နိုင်တဲ့သူတွေကိုလည်းထိုင်ဆောင်ခိုင်းထားရတာမျိုးလုံးဝမလုပ်ဘူးเนาะမြန်မြန်လေးပြီးသွားတဲ့သူတွေကိုလည်းသင်ခန်းစာအသစ်ကိုထပ်ပြီးတော့သင်ပေးတယ်မြန်တဲ့သူတွေလည်းအထည်20ချုပ်ပြီးရမယ်နှေးတဲ့သူတွေလည်းအထည်20ချုပ်ပြီးရမယ်ပွဲတဲ့အင်ကြီးက18ထည်ပါမယ်ပွဲတဲ့ဂျက်ထမိတ်ပတ်ထမိန်ကတော့2ထည်ပါမယ်အားလုံးပေါင်းအထည်20ချုပ်ပြီးအောင်သင်တန်းမှာလက်တွေသင်ပါမယ်တဝူးချင်းကိုလက်တွေချုပ်တက်အောင်ချုပ်ပြီးအောင်တကယ်တက်အောင်ချိတ်အပြင်သင်တန်းမှာသင်နေပါပြီ